People Spring ရှိသူများမင်္ဂလာပါရှင်။အခုဒီပတ်မှာတော့ရခိုင်တပ်တော် AA ကပလောဝမြို့နယ်တစ်ခုလုံးကစစ်ကောင်စီတပ်စခန်းတွေကိုတိမ့်ပိုက်ထိန်းချုပ်လိုက်တဲ့အကြောင်းနဲ့ရခိုင်ပြည်နယ်ကစစ်တပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့အကြောင်းပြပြမှာပါ။ကျမကတော့သတင်းတင်ဆက်သူချမုံပါ။2023အောက်တိုဘာ29ရက်ကစပြီးရှမ်းပြည်နယ်မြောက်ပိုင်းက10-20ခုစစ်စည်မှာမဟာမိတ်တွေနဲ့တူမြို့သိမ်းတိုက်ပွဲတွေပဝင်ဆင်နွှဲနေတဲ့ AA ကရခိုင်ဒေသစစ်စည်ကို November 17ရက်နေ့မှာစတင်ခဲ့ပါတယ်။ရခိုင်ပြည်နယ်ကစစ်တပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်သလိုချင်းပြည်နယ်ပလောဝမြို့နယ်ကစစ်ကောင်စီရဲ့အရေးပါတဲ့ဗျူဟာကုန်းတွေကိုလည်း November 14ရက်ကစပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။2020မှာတစ်ကြိမ်2022မှာတစ်ကြိမ်စစ်တပ်နဲ့အပြစ်ရဆဲခဲ့တဲ့ AA ရဲ့အခုတစ်ကြိမ်ထိုးစစ်တွေကအရင်အကြိမ်တွေထက်ပိုပြင်းထန်ပြီးစစ်ကောင်စီရဲ့တာမန်တပ်စခန်းတွေသိမ်းတဲ့စစ်စည်ရေးမျိုးမဟုတ်ပဲမြို့နယ်ဒေသတစ်ခုလုံးသိမ်းပိုက်ထိန်းချုပ်နိုင်ဖို့ရည်ရွယ်တိုက်ခိုက်ခဲ့တဲ့စစ်စည်ရေးဖြစ်နေပါတယ်။ချင်းပြည်နယ်မြောက်ပိုင်းကချင်စကိုင်းနဲ့မကွေးဒေသတွေမှာပါတော်လှန်ရေးမဟာမိတ်တွေနဲ့တူပါဝင်တိုက်ခတ်ခဲ့တဲ့ AA ကရခိုင်နဲ့ချင်းပြည်နယ်ပလောဝဒေသမှာလည်းစစ်ကောင်စီတပ်ကိုအင်းပြေအားပြေနဲ့ထိုးစစ်ဆင်တိုက်ခတ်ခဲ့တာကြောင့်ရပ်ပိုင်းတွင်စစ်စခန်းပေါင်းများစွာသိမ်းပိုက်နိုင်ခဲ့ပါတယ် AA ထိုးစစ်ဆက်တဲ့ချိန်မှာစစ်ကောင်စီကရခိုင်ပြည်နယ်တစ်ခုလုံးရဲ့လမ်းတွေခိတ်တွေကုန်းလမ်းရောရေလမ်းကြောင်းတွေကိုပါပိတ်ဆို့ပြီးပြည်သူတွေကိုပါအကျက်ရိုက်စေတဲ့အနေနဲ့တုံ့ပြန်ပါတယ်စစ်ကောင်စီကကြီးကြောင်အပြင်ရေကြောင်လေကြောင်ကနေပါAA ရဲ့ထိုးစစ်ကိုခုခံတိုက်ခိုက်ခဲ့တာပါ AA ရဲ့ထိုးစစ်ဆင်တဲ့အစောပိုင်းရက်တွေမှာရဲစခန်းတွေနဲ့ကြားဆောင်စခန်းတွေစစ်တပ်စခန်းငယ်တွေအများအပြားကလက်နက်ချတာစုခွာထွက်ပြေးတာစခန်းကြီးတွေစီတွားရောက်ပူးပေါင်းတာတွေလှုပ်ဆောင်ခဲ့ပါတယ်ဒါကြောင့်စစ်ဆင်ရေးပထမဆုံးရက်မှာပဲစခန်း40ကျော်သိမ်းပိုက်နိုင်ခဲ့ပါတယ်ဒါပေမဲ့စစ်ဆင်ရေးအစောပိုင်းရက်တွေမှာပေါက်တော်မြို့မြို့မရဲစခန်းကရဲတွေလက်နက်ချတာကြောင့်မြို့ကိုအချိန်တိုရင်းရခဲ့ပေမဲ့ကျန်ဒေသတွေမှာတော့စခန်းကြီးတွေကိုသိမ်းပိုက်နိုင်ဖို့အချင်းအတော်ကြာကြိုးစားခဲ့ရပါတယ်။ပောက်တော်မျိုးမှလည်းစစ်ကောင်စီအုပ်ချုပ်ရေးရန်တရာတွေရပ်တန့်သွားပြီး AA လက်အောက်ရောက်သွားတဲ့အခါစစ်ကောင်စီကလေချောင်းရှေချောင်းကနေစစ်ကူတွေအ мян ပို့ပြီးခုခံတဲ့အတွက်တိုက်ပွဲတွေအပြင်းအထန်ဖြစ်ခဲ့ပါတယ်။မောင်တော်ကြောက်တော်ရသေးတော်မင်းပြပောက်တော်စတဲ့ရခိုင်ပြည်နယ်ကမြို့နယ်တွေမှာထိုးစစ်ဆင်တိုက်ခတ်ခဲ့သလိုစစ်ရေးရရေးပါလာတဲ့ပလောဝတတော်အိုင်းနဲ့နှုံးမှုဗျူဟာနှစ်ခုစလုံးကို AA က November 16ရက်နေ့မှာစပီးထိုးစစ်ဆင်တိုက်ခတ်ခဲ့ပါတယ်။ဒီလိုထိုးစစ်မဆခင်ကလေးကရခိုင်နဲ့ပလောဝဒေသမှာရှိတဲ့စစ်ကောင်စီရဲ့ဗျူဟာကုန်းအထိုင်စခန်းကုန်းတွေကိုနှစ်ရှည်လများဗျူဟာများဝန်းရံပိတ်ဆို့ဖျက်တောက်ထားခဲ့ပြီးမှ November ဒုတိယပတ်ကစလို့စခန်းတွေတစ်ခုပြီးတစ်ခုကိုတက်ခတ်သိမ်းပိုက်ခဲ့တာပါတရုံအိုင်ဗျူဟာကိုထိုးစစ်ဆင်ပြီး21ရက်အကြာ December 4ရက်နေ့မှာ AA ကအပိသက်သိမ်းယူနိုင်ခဲ့ပါတယ်နှောင်းမှုဗျူဟာကိုလည်းထိုးစစ်29ရက်အကြာ December 10ရက်နေ့မှာတော့အပိသက်သိမ်းယူနိုင်ခဲ့ပါတယ်စစ်ကောင်စီကလေချောင်းပစ်ကူလက်နက်ကြီးပစ်ကူတွေပြုလုပ်ပြီးခုခံနေတဲ့ကြားကဗျူဟာကုန်းစခန်းတွေကို AA ကသိမ်းယူနိုင်ခဲ့တာဖြစ်ပြီးဟောက်ဝဲစာအမြောက်တွေပါဝင်လက်နက်ခဲယံအများအပြားကိုလည်းသိမ်းယူနိုင်ခဲ့တာတွေ့ရပါတယ်။ဒါဟာရခိုင်တပ်တော်အတွက်ပလောဝဒေသကကနအူးအောင်ပွဲဖြစ်သလိုဗျူဟာမြောက်အောင်ပွဲလည်းဖြစ်ပါတယ်။စစ်ကောင်စီအတွက်အရာရှိတွေအပါအဝင်တိုက်စုံထိခိုက်များပြားခဲ့တယ်လို့လည်းသိရပါသေးတယ်။2020ခုဆက်စည်ရေးတလခွဲဝန်ကျင်ကြားတဲ့အခါတရုတ်နိုင်ငံရဲ့ဂျားဝင်မှုနဲ့ဒီဇင်ဘာလဒုတိယပတ်မှာစစ်ကောင်စီနဲ့ညီနောင်သုံးဖွဲ့တို့တရုတ်မှာဆွေးနွေးပြီးကိုကန့်ဒေတာမှာဒီဇင်ဘာလကုန်အထိအပြစ်ရဖို့သဘောတူလိုက်ပါတယ်။အဲ့ဒီအချိန်မှာကိုကန့်တပ် MNDAA အနေနဲ့ချင်းရွှေဟော်၊ကွမ်းလော၊မုံကိုပန်ဆိုင်၊ကုန်းချမ်းမြို့တွေကိုသိမ်းပိုက်ထားနိုင်ပြီးမြန်မာတရုတ်နယ်စပ်ကိတ်၄ခုကိုထိန်းချုပ်ထားနိုင်နေပြီဖြစ်ပါတယ်။ဒါ့အပြင်ရှမ်းမြောက်မှာစစ်စခန်းပေါင်း200ကျော်သိမ်းပိုက်ပြီးချိန်လည်းဖြစ်ပါတယ်။ဒါပေမဲ့ TNLA နဲ့ AA တို့ကတော့မြို့တွေသိမ်းနိုင်တာမရှိသေးတဲ့အတွက် MNDAA ကကိုကန့်ဒေတာမှာတော့ဒီဇင်ဘာတတိယပတ်နဲ့စတုထပတ်မှာအပြစ်ရထားပေမဲ့ AA နဲ့ TNLA တို့ကထိုးစစ်ကိုအရှိန်မြှင့်ခဲ့ပါတယ်။ AA ကပလောဝကဗျူဟာကုန်းတွေပါဝင်စစ်စခန်းတွေကိုတိုက်ခိုက်နေတဲ့အချိန်မှာပဲရခိုင်ပြည်နယ်တွင်ကစစ်တပ်စခန်းတွေကိုလည်းခြေတံလုံးလုံးနဲ့တိုက်ခိုက်နေကြတာဖြစ်ပါတယ်။အဲဒါကြောင့်လဲစခန်းတွေတစ်ခုပြီးတစ်ခုရရှိခဲ့ပါတယ်။ထိုးစစ်စတင်ခဲ့တဲ့ November 17ရက်ကနေဒီဇင်ဘာ10ရက်အထိရက်ပေါင်း45ရက်အတွင်းမှာစစ်စခန်းပေါင်း140လောက်အထိကိုသိမ်းယူနိုင်ခဲ့တာပါ။မင်းပြမြောက်ဦးကြောက်တော်ပုံနှကျွန်းရသေတော်ဘူတိတော်မောင်တော်အန်းတန်တွဲတောင်ကုတ်မြေပုံရံပြဲကြောက်ဖြူပောက်တော်စစ်တွေစတဲ့ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်15မြို့နယ်နဲ့ပလောဝမြို့နယ်ကအစစ်ကောင်စီတပ်စခန်းတွေကင်းစခန်းတွေရဲစခန်းတွေနေကြားဆောင်စခန်းတွေစုစုပေါင်း140လောက်ကိုသိမ်းယူခဲ့တာဖြစ်ပါတယ်ပလောဝဒေသမှာတရုံအိုင်ဗျူဟာနဲ့နှုံးဘူးဗျူဟာတွေသိမ်းပြီးတော့လဲဒီဇင်ဘာလကုန်ပိုင်းမှာခဝဲဗျူဟာကုန်းအိန္ဒိယမြန်မာနယ်စပ်ပလောဝဒေသက 0.300 စစ်စင်ရေးခြေကုပ်စခန်းတွေကိုထပ်မံသိမ်းယူခဲ့ပြန်ပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲတွေမှာလည်းစစ်ကောင်စီအလောင်းအများအပြားလက်နက်ခဲယံ13ဆောင်များပြားကိုသိမ်းဆည်းရရှိခဲ့သလို 0.300 ကစစ်သားတွေဟာ
อินเดียในงานเดทวบีตัวจ่ายบาร์เลยดาวบีเจเนอเรชันในงานเดมาพลาวามิวเน่ขมาวาสกังก์เจเนอเรตต้องยันเดมาเชลาวาสกังก์กงดีกูเลยเสร็จแล้วต้องยูบีเจเนอเรคนยันเดมาพลาวานอบาเจนต์กูลงก้าสกังสีสกันได้กูติงไปยาชีเกบีพิจิตรุเช็คให้ตัดดอกก้าเจียบาร์เลยสกังสีก้าลันนาจีเลี้ยงเบกูเรตต้องบีได้ใครนี่เดช้าก้าพลาวาดีตาดกูลงติงไปนายยืดว่าเชี่ยบาร์เลยได้บ่อยเจเนอเรดูดีอาบมาพิบอกเกบาร์เลย พลาวาดีตาก็ขลายในอาชีพสกุลแต่ยินทานาเจ้าค่ะเชี่ยบาร์สงบสกังสีก้าขลายในอาชีพสกุลแต่ยินทานาเจ้าสักก้าค่ะสกุลเชียนแต่มาทานาเจ้าเนี่ยแต่มาสเตลล่าขันแต่ยินดีกูพลาวามิวกูบ่ฮู้บิวบิเชียนนักดังยักเพียงเจ็ดท่าบาร์เลยอะไรเดี๋ยวมาขลายในอาชีพสกุลแต่ยินทานาเจ้าก็พลาวาดีตาจะคู่ลงมาชีเลยสุดจะสกันดูอารมณ์กูสิมันขันควบิอเมย์เบกก็เกนี่เลยอธิกะแต่มาทานาเจ้าพิจิตรุติยาบาร์เลย แต่มาโมเรปูด้วยจีเจกุเกนี่เลยเสบีฮวางจีเลยพิจิตรุเอเอก็ทุกอย่างบาร์เลยขลายในอาชีพสกุลแต่ยินทานาเจ้าค่ะสกังสีเอพลาวาดีตาตะคุลงเสสเซียกูซีมาข้างกวนยูจานี่เลยทานาเจ้าสกังพิบีพลาวาดีตาตะคุลงเนี่ยอินเดียแบงกลาเทชเมียนมาต้องนั่งเงินในใจที่สกังสีสกังดูโก้ท้าวปูนี่เลยท้าวปูบีฮวางเลยพิบาร์เลยที่โลกยี่บาร์เลยพลาวามิวจีสักสกังสีเอขลายในอาชีพสกุลแต่ยินทานาเจ้ากูเจเนอเรสเซียมันมา จะขายแต่ดอกอ่ะปีแต่ติงอยู่นั่งเก็บบาร์เลยอะไรมาติงสียามีเกเรตันจะกายยืนด้วยเขาว่าจะอเมียวด้วยนั่นน่ะจีมิวส่งเนี่ยนั่นไงมิอาสวาเขยันจีมิอาสวาติงสียาชีเรตบ่งดีกว่าเลยพี่ตาเก็บบาร์เลยเอเอติงไปเกิดมิอาสักครั้งอารมณ์เนี่ยมาแล้วเนี่ยเขยันอเมียส่งพี่พ่อชีบาร์เลยพลาวาดีตามมาหน้าส่งเจนี่เลยนั่นมาราบิวฮานเนี่ยขันกระดองบิวฮานสักครั้งนักกูเลยเจนี่รีสต์ต้องยันเนี่ยสเลียนนี่รีมาชื่อเส้นเอาเส้นติงไปนั่งเก็บยามบ
ဒီနေ့ကတော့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 
yete, hangen the bottom ye jago, ega lamatoga yabi mele. Now don't ye jama, blawa di da culo. Sigan see just a country machiroe, Sigan see can send it up chipilo, ega genia like barre. Taha cachello lay dam rocky, I eat anajo like sama, not on goguni ebra laga. Louis second and in a sudden poesy get ya kind at all at work. That poesy musalin him a big and lava in luma. Sigan see tango get it, chin ya kind saga blawa mugu. But Tomaso, they not get it. The mind went on your mule chipari. Palawa muneha, Kachin dinegali, a kind of dago, a chee chabu, ee jubanga de galama. Ee satin when you achieve you see ye lo shake at a munele chipare. Di abuega, blawa di dama, a sapure. India sayonid a galadansi magine. India Bangladesh, neza gong to a yiduguba. Ee ga tango lana be pillu. Inijan and anganga. Ee a pity mugu, pibelum yarobe. A the amabus a san layarome, a chee nilu. စည်ရည်လီလာသူတွေကတုံးတက်ပါတယ်စစ်ကောင်စီအတွက်တော့တရုတ်နယ်စပ်ထိုင်းနယ်စပ်အိန္ဒိယနယ်စပ်ဒေသတွေမှာစစ်စခန်းတွေနေစပ်ဂိတ်တွေနေစပ်မြို့တွေဆုံးရှုံးလက်လွတ်နေရတာမှာဖလောက်ဝတ်ဒေသကထပ်တိုးဒေသဖြစ်လာပြီးဖိအားများစေပါတယ်စစ်အုပ်စုအတွက်ရှုံးချက်လဲနားစေပါတယ်ရခိုင်ပြည်နယ်မှာလည်းမြောက်ဦးမြို့နယ်ကတင်းကျပ်တောင်စခန်းလင်းမွေတောင်စခန်းကျောက်တော်မြို့နယ်ကအမြောက်တပ်တုံးခုံခုံစခ
Sekarang usang kuat terapi lecing. Ee ne tapoi pihbi. Jua muka bawa ini ada ya jualau. Ee si lene cakir lelu di dalam itu jualare. Jauh ramu ne tema yoani ka. Tangsirang jua sekarang sekarang si jata. Ayang ne ala galai. Jenior ila si ane malan ne cakir bare. Alam jutang lene cakir terapi duri nyala rajang le. Ee si uzi jo ujo cumi ane ka. Mati je mana je ye sazo si si alam jutang. Terapi je ane alam pun bawa banyak kui tangpo. Chansiyo tongta loong pao karo jen ne ma gaang wu piang te thabi ma lampuen bai baro malo ne ara gu a shen pami ra lu tamba te subi tu ye dweta ma shi tenge baare. Bojo tumya na ye bhi nao de ye piate January 16 ne ma bai chao ro miu chi saai kama ya ngaya tongsa gu ga da ye mu a paowe da po windui mi da zu windui a miya piya ga le a lampu taong lana cha ke baare. Lana cha anya makhande se gaang si tatari gu ro lai lan chi mong ni da lu
အညာကန်သူတွေကိုအသက်ချမ်းသာခွင့်ပေးမှဖြစ်တယ်လို့ကြေညာခဲ့ပါတယ်။ထပ်ပေမဲ့ရခိုင်နယ်ပလောဝတေတာတွင်အေးအေးတိမ့်ပါရရှိခဲ့တဲ့ဗျူဟာစခန်းတွေအထိုင်းချစခန်းတွေနဲ့လက်နက်ကြီးစခန်းတွေအားလုံးရဲ့စခန်းသိမ်းတိုက်ပွဲတိုင်းကတော့လွယ်လင်းတကူရရှိခဲ့တဲ့စခန်းတွေတစ်ခုမှမရှိဘူးလို့အေးအေးကအသိပေးပါတယ်။အရခဆစ်တီတော်တွေရဲ့ထိုက်တဲ့တော့ပေးဆံမှုရှိခဲ့တယ်လို့ဆိုပါတယ်
ကျောင်းကပြည်သူ89ဦးထပ်မနေတိစုံးခဲ့ပြီးနေရာ69ကျောင်းတန်ရာရခဲ့ပါတယ်။ဒါပြင်နေရာ86ကျောင်းတန်ရာရခဲ့ပါတယ်။ပြည်သူတွေကိုအညှို့ထားပြီးလက်နက်ကြီးနဲ့ပစ်တာ၄ကျောင်းကပုံကျဲတာတွေလုပ်နေတဲ့အတွက်လည်းပြည်သူတွေသတိထားနေထိုင်ကြဖို့လူစုလူဝေးနဲ့မနေကြဖို့အေအေကပြည်သူတွေကိုသတိပေးထားပါတယ်။ပလောဝတေတာတစ်ခုလုံးတင်ပိုက်ပြီးတဲ့နောက်ရခိုင်တပ်တော်ထပ်သိမ်းမယ်မျိုးတွေကဖေမ
Palawa miao u mebya miro go tay biye. Shan miao lo apye ya la nai de lo le dan lue ni baare. Lena aako ne ana lumi ya gaane. Tau ne zara ki du luru ye kugan to la mu go maya mana yin saan ya bi. Tase na sa kon se se ye ne atwe maro. Se gaan si ta ha atai gan ya re ni ya rai ni ba se shou ni ra pche paare. Nui udon la ye ma ana lu ta re se gaan saan atua. Ka kwe pe ni re se usu apo. Dage da yin tai tala ampo ya re sura go. Yina maha mi tongpwe ga tate kai ma pya ta bi pche paare. Dajang yakhaan da doga, rakhi da ima gu pelu pong pong malay sura, a ye ji zong chen yao la vi pya paare shen. People spring ane e basen, kirin tren sao paa si sen guro, tenning anu ni manashu nai chen dai ma te sapi ni ra pya paare shen. Kalibu a sa ya bong ta tanga, pa jang ye ji dale. Go wen zang dare sa de jing ane, kalib a tan nane ti ka la go, po wa a sa ya bong ta tang lu ta mat ta ware. Yet a town drink, Lee Onoga, she say I know Pimbura Pillow. Digala drink, Hara Pimbuang, Jim Messoye. Galeha, Kana Gule Gitua Biro. Nye Lem Yamasi Bare.